ဝေးလိုက်ရပါကြောင့်စုမြတ်သူစာလက်သက်ဆိုပြီးတော့နမဲကြီးနေရလင်မင်္ဂလာပါပရိသတ်ကြီးတို့ကျမတို့ရဲ့ Steady City ကနေပြန်လည်ကကြိုဆိုလိုက်ပါရင်မင်းသမီးကြီးရဲ့သိမရှိရတဲ့မြန်မာပညာလောကထဲမှာနောက်ထပ်ထိန်းတဲ့မင်းသမီးတို့ဖြစ်လာမဲ့သူဆိုပြီးတော့နမဲကြီးနေတဲ့သူကတော့ဝေးလိုက်ရှိပဲဖြစ်ပါရင်ဝေးလိုက်ရှိကတော့ရှင်နသာခင်ခင်ကြီးမှာသူမရဲ့တမုထူးခြားတဲ့တရုတ်ဆောင်ချက်တွေကြောင့်ပရိသတ်တွေကသူမကိုစတင်တည်ထားမိခဲ့ကြတာဖြစ်ပါရင်သူမကိုကြည့်လိုက်ရှင်အမြဲလိုလိုအေးချမ်းပြီးတင်းငင်းနဲ့လာလေးနဲ့ချက်သေးရှိစွာလှပနေကြတာဖြစ်ပါရင်အခြားမင်းသမီးတွေနဲ့မတူဘဲနဲ့ခန္ဓာကိုယ်ဟာအနှိမ့်ငယ်ပြနေပေမဲ့ပရိသတ်ကြီးတွေကတော့သူမရဲ့အလှကိုရှင်နေဆိုပြီးတော့သဘောချနေကြတာဖြစ်ပါရင်အခုချိန်မှာသူမကအနုပညာလောကထဲမှာနေရာတနေရာရရှိနေပြီဖြစ်ပေမဲ့ဝေးလာရှိရဲ့အနုပညာကြီးဆက်ဆခြင်းကတော့မုံနိုင်တိုက်ထားသလိုကြမ်းတမ်းနေကြတာပါဝေးလာရှိဟာအနုပညာလောကထဲကိုဆ ਾਇ ရဖို့အတွက်ခက်ခဲစွာရုန်းကန်ခဲ့ရတာဖြစ်ပြီးတုံညာကနေစတင်ခဲ့ပါရင်ဝေလာကြီးက broken family မိသားစုတိုင်းဝိုင်းကနေဆင်းသက်လာတာဖြစ်ပြီးငယ်စဉ်ကတည်းကအမေဖြစ်သူနဲ့သာကြည်ပင်းခဲ့ရတာဖြစ်ပါရင်ဝေလာကြီးကသူမငယ်စဉ်ရှောက်လန်းခဲ့ရတဲ့ခီးဟာမချောမွေ့ခဲ့ပဲနဲ့စုခင်းလန်းတွေသာဖြစ်ခဲ့ပါရင်အပေါင်းဆိုင်ကသူမရဲ့ဒုတိယမြအိမ်လိုဖြစ်နေခဲ့ပြီးတော့အတော်လေးကမှချက်တဲတဲ့အခြေအနေကနေတက်လာခဲ့တဲ့ကြောင်းသူမကပြပြထားခဲ့တာဖြစ်ပါရင်မိသားစုပြုတ်ခွဲတဲ့အချိန်မှာသူမရဲ့အမဖြစ်သူအဆိုတော်ဖြစ်တဲ့လိမ္မော်ဒီကအမကြီးမိယာပုံစံနဲ့သူတို့ကိုလမ်းခင်းပေးခဲ့တာဖြစ်ပါရင်လိမ္မော်ဒီကပညာရေးတဲ့မိသားစုရေးကိုပုံမြင့်ခဲ့တာကြောင့်မလို့သူ့ကိုယ်သူနဲ့နာခံခဲ့တာဖြစ်ပါရင်ကျောင်းပညာရေးကိုလည်းဆက်မတက်ခဲ့သလိုသချင်းတွေဆိုရင်လည်းမိသားစုကိုရှာဖွေကြိုးဝင်ခဲ့တာဖြစ်ပါရင်လိမ္မော်ဒီရဲ့နဲ့နာခံမှုတွေကိုတည်တက်တဲ့ဝေလာရှိဟာပညာရေးကိုသူအယုံဆိုင်ခဲ့တာဖြစ်ပါရင်ရုံးကန်ခဲ့ရတဲ့မိသားစုကနေတက်လာခဲ့တာကြောင့်ဝီလာယီယာသူအောင်မြင်ရတဲ့အချိန်မှာတော့သူ့မိသားစုကိုပြန်လည်ထောက်ပံ့နိုင်ခဲ့ပြီဖြစ်ပါရင်တချို့တွေကအောင်မြင်လာတဲ့အခါစင်းရတဲ့အခြေအနေကိုပြပြဖို့ရှက်ပေမဲ့လေဝီလာယီကတော့သူမရဲ့ဘဝအမှန်ကိုပြပြဖို့ရှက်မနေခဲ့တာဖြစ်ပါရင်ဝီလာယီယာစကားပြောရင်ပုံပွင့်လေးလေးရှိသူဖြစ်ပြီးသူမရဲ့ယူသားမှုကြောင့်ပရိသတ်တွေရဲ့ချစ်ကိုပါရရှိပိုင်ဆိုင်နေခဲ့တာဖြစ်ပါရင်အခုလက်ရှိသူမနေတဲ့အိမ်ကလည်းလိမ္မော်သီးရဲ့အိမ်ဖြစ်နေခဲ့တာကြောင့်ကိုပိုင်အိမ်လေးနဲ့နေနိုင်အောင်သူမဟာကြိုးစားနေခဲ့တာဖြစ်ပါရင်ဝီလာယီကတော့အခုချိန်မှာအချင်းချင်းမျိုးကိုလုံးဝမေ့ထားခဲ့တာဖြစ်ပြီးသူမရှိစေရမယ့်ဥပညာခေတ်တွေတည်ချပြည့်စင်နေခဲ့တာဖြစ်ပါရင် MRD ဘောမှာထုတ်လင်းပြသနေတဲ့ရုပ်ရှင်စကားကြီးတွေနဲ့လည်းစာချုပ်ချုပ်ထားခဲ့တဲ့ပြင်လက်ရှိပြသနေတဲ့လူထမင်းဆိုတဲ့ရုပ်ရှင်စကားကြီးမှာပါသူမပါဝင်ပြုဆောင်ထားတာဖြစ်ပါရင်ကိုလုံးကိုပေါက်ကလည်းထိမိုက်နေတဲ့ပြင်အနုပညာရေးသွေးကလည်းခေတ်သူမဟုတ်တဲ့တွင်သူမကလည်းရှိချိန်မှာပရိုဂျူဆာရဲ့အကြိုက်ဖြစ်နေပါရင်တခြားသောလူတွေလိုအာမင်ချင်ရင်တော့ဟိုလူနဲ့အိတ်တူနဲ့အိတ်တာမျိုးကိုလည်းသူမကလုံးဝမလုပ်ဘူးလို့ထည့်ပြောတာကြောင့်သူမရဲ့ကိုယ်ပိုင်အနေထားကြောင့်ဒီနေရာကိုရရှိနေတာဖြစ်ပါရင်အာမင်မျိုးရှာဖို့အတွက်လေးစပွန်ဆာယူထားတဲ့သူမဟုတ်တာကြောင့်အချိန်တစ်ခုကြာအောင်မှဖြစ်ကြောင်းကိုပါသူမရဲ့လက်ရှိဘဝလေးကိုတံမိုးထားပြီးရှိချောင်းဥပညာခီလမ်းမှာလည်းအကောင်းဆုံးကြိုးစားမယ်ဆိုပြီးတော့သူမကပရိသတ်တွေကိုတည်ပြီးထားခဲ့တာဖြစ်ပါရင်သူမပါဝင်ရှာခုထားတဲ့ဇကားကလည်းတကားတဲ့တကားသူမရဲ့ပြုဆောင်ဆွေးရည်တွေကတက်လာခဲ့တာကြောင့်အနာဂတ်မှာထိတဲ့မင်းသမီးနေရာရောက်နိုင်မှာဖြစ်ကြောင်းတချို့ပရိသတ်တွေကအတိမဲ့ပြုထားခဲ့ကြတာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါပရိသတ်ကြီးတို့ထင်မှာအနုပညာလဲကြောက်ထက်မှာနေရာတနေရာရောက်ဖို့အတွက်အရှင်ဟောကောက်ကောက်နဲ့ကြိုးစားနေရင်ကျိုးဆောင်ဝင်တိုင်းနဲ့ပတ်သက်ပြီးတော့ထင်မြင်ချက်လေးကိုလည်းခုမှမှရေးသွားပေးခဲ့ပါအောင်နော်။နောက်ထပ်လည်းနုပညာလောကတွေကအကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပြီးလို့ရှာပါရဲ့ရှင်။အဆုံးရပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတူတည်ရှိပါရဲ့။